ပါရသမီးတို့ရဲ့အားလုံးပဲမင်္ဂလာပါဒီနေ့ရှင်မတင်မဲ့သင်ခန်းစာတော့ဒုတိယတန်းသင်ချာအခန်း14အမြောက်သင်ခန်းစာပဲဖြစ်ပါတယ်ဆမျက်နာအနေနဲ့ကတော့ဆမျက်နာ135နဲ့136ထိသင်ကြားပြီးမှဖြစ်ပါတယ်ဒီနေ့ရှင်မတင်မဲ့သင်ခန်းစာလေးတွေကကြတော့ဗာလိရေးလဲဆိုရင်ပါရသမီးတို့ကရှေ့မှာလေအလီစရာတွေရောအလီတွေရောအားလုံးကိုချက်မှတ်ခဲ့ပြီးသားနော်အဲ့ဒီတော့အဲ့ဒါတွေကိုလည်းဆမကပြောခဲ့ပြီးသားဆိုတော့ဒီတစ်ခါကျရင်ဗာလိတို့ပြောမလဲဆိုရင်အမြောက်ဆိုင်ရာစီမင်းလေးတွေကိုပြောပြမယ်။ဒါလေးတွေပြောပြမှာလေ။အမြောက်ဆိုင်ရာစီမင်းလေးတွေကိုပြောပြမယ်။အဲ့ဒီတော့ဆာမျက်နှာ135မှာရှိတဲ့ဇာကွက်လေးကိုတွေ့လား။ဟုတ်ပြီ။အဲ့ဒီဇာကွက်လေးကတဲ့။အောက်ကအလီဇာကိုပြည့်စုံအောင်ရေးပါတဲ့။ဟုတ်ပြီနော်။အဲ့တော့အောက်ကအလီဇာကိုပြည့်စုံအောင်ရေးပါဆိုတဲ့အတွက်ဆရာမတို့ကဒေါင်းလိုက်ရေးထားတဲ့တစ်ကနေ30ထိရကြတော့ဆရာမတို့ကပြောမလဲဆိုရင်အမြောက်ဆိုင်ရာမှာဆိုရင်တီကဲအလျားလိုက်ရေးထားတဲ့တစ်ကနေ30ထိရကြတော့မြောက်ကဲဒါတို့သမီးတို့အရင်တော့ကလည်းဆရာမကပြောခဲ့ပြီးသားပါနော်အဲ့ဒီတော့ဆရာမတို့ကပထမဦးဆုံးဘာလေးကိုလုပ်မလဲဆိုရင်တီကဲနဲ့မြောက်ကဲလေးနဲ့ဘာလုပ်မလဲမြောက်မယ်ပေးထားတဲ့ကွက်လက်လေးတွေမှာတဲမှာကြာဘာလေးကိုထည့်ရမလဲမြောက်လက်ကလေးတွေကိုထည့်ပေးရမယ်အဲ့ဒီတော့မြောက်လက်ကလေးတွေထည့်ပြီဆိုတော့ပထမဦးဆုံးကြည့်ပါဦးသူကလည်းပေးထားတယ်ပထမအဆုံးအတန်းမှာကြတော့ဗာလေးပေးထားလဲဆိုရင်တစ်အလီစရာတဲ့အဲ့ဆိုရင်သူကဗာလေးတို့ရေးရမယ်ဆိုရင်တစ်အလီစရာနဲ့ပတ်သက်တဲ့မြောက်လက်လေးတွေကိုသွားတော့ပြီလို့အဖြေပေးရမယ်အဲ့လိုပဲဒုတိယခွက်မှာကြတော့နှစ်အလီစရာဆိုတဲ့အတွက်နှစ်နဲ့ပတ်သက်တဲ့နှစ်အလီနဲ့ပတ်သက်တဲ့မြောက်လက်လေးတွေကိုဖြေပေးရမယ်အဲ့တော့ပထမအဆုံးဆရာမကတစ်အလီစရာလေးကိုအရင်ဖြေကြည့်မယ်အဲ့တော့တစ်အလီစရာမှာဆိုရင်တစ်တလီဘယ်လောက်လဲတစ်နှစ်လီနေ7 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 အဲ့ဒါက1အလီစရာရဲ့မြောက်လက်လေးတွေကိုဇေမာရေးခဲ့တာဟုတ်ပြီနောက်ထပ်ကကြတော့1အလီစရာလေးပြပြီဆိုရင်ဗာလေးရေးမလဲဆိုရင်1အလီစရာလေးကိုရေးရမယ်ဟုတ်ပြီအဲ့တော့1အလီစရာလေးကိုလည်းဇေမာတို့ရေးကြည့်ရအောင်เนาะ1တလီ2 2နလီ4နှစ်3လီ6နှစ်4လီ8နှစ်5လီ10နှစ်6လီ12နှစ်9လီ14နှစ်8လီ16နှစ်9လီ18နှစ်10လီ20ဟုတ်ပြီအဲ့တော့သားတို့သမီးတို့ကဒါလေးတွေကဘာလေးလဲဆိုရင်နှစ်လီစရာကမြောက်လက်လေးเนาะအဲ့ဒါဆိုရင်သားတို့သမီးတို့က3အလီစရာကနေ10လီစရာထိသားတို့သမီးတို့အလီလေးတွေကိုစုပြီးတော့မြောက်လက်လေးတွေဖြည့်ကြည့်အောင်เนาะဟုတ်ပြီအဲ့တော့သားတို့သမီးတို့က3လီစရာနဲ့10လီစရာဒီမြောက်လက်လေးတို့ဖြည့်ပြီလားဟုတ်ပြီအဲ့ဒါလေးတွေကသားတို့သမီးတို့အရင်တုန်းကချက်ခဲ့တဲ့အလီစရာလေးရမြောက်လက်လေးတွေကိုဖြည့်တာဖြစ်တဲ့အတွက်အခုဒီမှာဆင်မလည်းဖြည့်ပြထားတဲ့အတွက်သားတို့သမီးတို့နဲ့တူလိမ့်မယ်လို့ထင်ပါတယ်เนาะဟုတ်ပြီအဲ့တော့သားတို့သမီးတို့ကအလီစရာလေးကိုလည်းဖြည့်ခဲ့ပြီဆိုတော့ဒီအလီစရာလေးမှာเนาะအပေါ်ကအလီစရာလေးမှာပါရီတွေ့ရတယ်ဆိုတော့ဆရာမသိချင်ပါတယ်သားတို့သမီးတို့စဉ်းစားကြည့်ပါအောင်ဘာလေးတွေ့ရလဲလို့အဲ့ဒီတော့သားတို့သမီးတို့စဉ်းစားပြီးလားဟုတ်ပြီစဉ်းစားပြီးပြီဆိုတော့ဘာလေးတွေသားတို့သမီးတို့တွေ့ရလဲဟုတ်တယ်မြောက်ကိန်းလေးတစ်ခုတိုးသွားရင်မြောက်လက်ကလေးတွေကဘာဖြစ်လဲဟုတ်တယ်မြောက်လက်ကလေးတွေကတီကိန်းနဲ့တူတဲ့ကိန်းအတိုင်းပဲတိုးသွားတယ်တီကိန်းလေးက3ဖြစ်နေတယ်ဆိုရင်မြောက်ကိန်းလေးတစ်ခုတိုးသွားတိုင်းမှာမြောက်လက်လေးကလည်းဘယ်လောက်တိုးသွားတာပဲလဲ3တိုးသွားတယ်เนาะဟုတ်ပြီအဲ့ဆိုရင်သားတို့သမီးတို့ကအဲ့ဒါလေးကိုမှတ်မိတယ်ပြီးတော့ကြတော့ရောဗာလေးတွေမှတ်မိသေးတယ်ပြပြပါဦးဗာလေးတွေတူသေးလဲဟုတ်တယ်တချို့နေရာတွေမှာကိန်းလေးတွေတူကြတယ်ဘယ်လိုကိန်းလေးတွေတူကြတာလဲပြောကြည့်ကြည့်ပါဦးဟုတ်တယ်6နှစ်လီ12နဲ့26လီ12အဲ့လိုမျိုးလေးဆိုရင်တူမနေဘူးလားတူနေတယ်เนาะဟုတ်ပြီအဲ့တော့သားတို့သမီးတို့ကနောက်ထပ်လဲသားတို့သမီးတို့စဉ်းစားထားတာလေးတွေရှိအောင်มาပါเนาะအဲ့ဒီအတွက်သားတို့သမီးတို့ရဲ့တွေးရှိချက်လေးတွေကိုလေ့ကျင့်ခန်းစာအုပ်ထဲမှာရေးလိုက်ပါအောင်เนาะအဲ့တော့သားတို့သမီးတို့ရဲ့လေးလာတွေးရှိချက်လေးတွေကိုသားတို့သမီးတို့ရေးပြီလားဟုတ်ပြီရေးပြီးပြီဆိုရင်ဆမျက်နာ136ကိုသွားရအောင်เนาะဆမျက်နာ136မှာဘာပြောထားသလဲဆိုရင်တုံးလီစရာမှာမြောက်ကိန်းတစ်တိုးသွားတဲ့အခါမြောက်လက်ကသုံးတိုးသွားတယ်ဆိုတာဆွဆွတွေ့တယ်။ဟုတ်ပြီသားတို့သမီးတို့လည်းခုနကတော့အလီစရာလေးတွေမှာမဖြည့်ခဲ့ဘူးလား။ဟုတ်ပြီဖြည့်ခဲ့တယ်ဆိုတော့
ตรงลีเซียลีเวเซมารูเปลี่ยนจีเอาเนาะตรงลีเซียลีมาสุยเหมียวเกงอ่ะติการีตเซทีมาสุยตะคูจินตะคูจินสีดูมาดอบล่ะดูตัวเลยเนาะโอเคเออจ้ารอเซมารูเหมียวเลลีดีโอจีเอาเหมียวเลลีเดียจ้ารอตรงอันนี้ชาวชาวกาลีกูอันนี้เสน่ห์ไอ้ด้วยตะคูตะคูลีดีสีดูตัวอะไรมาเหมียวเลลีเดียจะเปล่าดูตัวเลยเอาเด็ดตรงตรงนี้ดีสิดูตัวเลยแล้วรู้ไหมเสียมารู้ว่าตรงอันเนี้ยง่ายยิ่งมีอะไรจะเสงาเขาพี่น้องอะไรส่วนเสียมากะเหนียวเก่งนี่อยู่ติดดูลายไหมอะไรส่วนปลอบเปียตัวมันเลยตรงอันเนี้ยชาวสุยหัวกะเหนียวเลยเลยจะปลอบยาตัวเลยเสียชีอะไรสุยสังหารเนี่ยเสียชีสุยปลอบดูตัวเลยเขาเด็ดตรงดูตัวเลยแล้วรู้ไหมเสียมารู้จะช้าเก่งนี่เอลิเซียดูเลยเดี๋ยวเสียจีไหมเขาพี่เออรู้ประมาณนี้เนี่ยเปล่าไม่สวยเสียมากะเสียเหมียวเสียสวยตลอดแต่เป็นเปล่าอย่างนี้ชาวเซลีเขาพี่น้องเสียเสียลีชาวเซลีชาวเซลีจะได้เสียมากะเหมียวเก่งลีตะคุดูจีไลไหมเสียเหมียวเปล่าเปล่าตัวมันเลยโก้อะไรสวยเสียเหมียวกูจะเปล่าเปล่าตัวมันเลยคนนั้นเซเนมาเนี่ยอะไรสวยตลอดแต่ไม่รู้เสียลีเซียมาสวยจ้าวเขาเซลีอันนี้คนนั้นเซเนสวยจะเปล่าดูตัวเลยเขาเด็กเสียดูตัวเลยเนาะเหมียวเลลีเสียดูตัวเลย ไอ้รู้ใช่ไหมครับพี่ชนะพาลีเลสุยตลอดแต่ไม่รู้ยังอลิเซียลีตะคุดตะคุดสีมาสุยเหมียวเก่งลีตะคุดตะคุดดูตัวเลยค่ะมาเหมียวเล็กลีลีก็ตีเก่งเนี่ยดูเลยเก่งได้ไหมดูตัวไหมเอาไปเนาะเราต้องอลิเซียมาสุยตีเก่งลีดูตัวเลยค่ะมาตีเก่งลีต้องชิดเด็ดด้วยเหมียวเล็กลีเลยต้องดูตัวเลยตลอดแต่ไม่รู้น่าเล่นละเอาไปเนาะตีเก่งเนี่ยดูเลยเก่งได้ไหมเหมียวเล็กลีลีก็ดูตัวเนาะ ตลอดแต่มีรู้กันอลิเซียลีมาสวยเหมียวเก่งเด็ดดูตัวเลยค่ะมาเหมียวเลลีเลยอ่ะตีเก่งเนี่ยดูเลยเก่งได้ดูเลยสักตลอดแต่มีตีตัวไปเนาะเขาพี่เออรู้สามีน้าเดียดเสกคนมาจ้ารอบาเปียวทาร์ทเลสวยเนี่ยทุนทุนกะเหมียวเลสเนียร์เลยอลีนักคู่ตุยเร่เลยเขาพี่เออรู้ไปรู้เรื่องเรื่องสวยจี้เอาเนาะทุนทุนตุยเราคู่เปียวจามีเลยตัวบาลีเปียวทาร์ทเลสวยเส้นเนียร์เลยอลีนักคู่ตุยเร่สุดละกะตลอดแต่มีรู้จีไปเนาะ ตีเก่งเนี่ยเนี่ยเหมียวเก่งเนี่ยชาวเหมียวเด็กคำมาเปล่าอย่างเลยเส้นเนี่ยเนี่ยชาวลีเส้นเนี่ยอันรู้ไหมตีเก่งชาวเนี่ยเหมียวเก่งเนี่ยเหมียวอย่างเลยเปล่าอย่างเลยเส้นเนี่ยเขาเป็นน้องชาวเหนือลีเส้นเนี่ยไอ้รู้จะมารู้กันเอากระป๋องเนื้อจี้เอาอัฐเอาเนี่ยลีเนี่ยจี้เอาเนาะเอาไว้เนี่ยถ้าเอาเนี่ยเนี่ยจี้ไม่สวยจะได้มาเป็นเอาไว้สิเลยน่าไว้เขาพี่อารมณ์บางเป็นนักกุศลเลย เขาเดชชาวคูชีราพี่เดชด้วยเสียมารู้กันเนี่ยเหมียวชาวมาดูละมาดูดูเว้เนาะไอ้จีตัวนี้แหละดูดูเว้เขาพี่เสียมารู้กันปีได้เนี่ยเนี่ยจีไม่สวยเอาไว้เนี่ยเป็นเอาไว้สิเว้ชาววายเขาพี่อาจารย์เนี่ยเป็นอาจารย์เนี่ยอาจารย์อะไรสวยชาวเหมียวเนี่ยเนี่ยเหมียวชาวเนี่ยมาดูละดูเลยเขาพี่เออตลอดแต่มีรู้กันแต่ชาอันลีลีเดมาสวยเลยตลอดแต่มีรู้ที่รู้มีรู้ดูอะไรเดมชีไหนมึงละ เขาพี่ชี้ไหนไม่สวยเองตลอดแต่มีรู้ซีซีจีจ่ายเอาเนาะแล้วดูนาลีเดียไม่ชี้ไหนมาตลอดแต่มีรู้เขาพี่ชี้ไหนในสวยเองเสียมาเนี่ยดูเอากระกวาดเล็กๆอุ้บชี้จี้เอาในแบบกาจิมาโตเหมียวงาเหมียวเจนสวยเองผ่านในผ่านเหมียวด่านในดูดูเว็บเช่นไรเขาเด้งาเหมียวโตแล้วเว็บในแบบข่าวเว็บมาสวยเองเหมียวกูสุดเด็ดด้วยหัวแม่ กูมีเอาเช่นเนี่ยดูไหมในแบบการเงินคนเนี่ยมีเอาลีสวยหัวแม่ลีมีเอาคนเนี่ยดูไหมเขาพี่ในแบบการจีแต่เสียมีเอาชาวสวยชาวมีเอาแต่เสียเนี่ยดูไหมเขาพี่เออเราตลอดแต่มีรู้กันที่ลีลีเดียเล่ดูเรื่องราวดูดูชีสอ่ะตีตัวไปเนาะไอ้เราเสียมาดีกับเบี้ยวชนะจะพาลีเล่สวยลีจะคู่มาตีเก่งเนี่ยมีเอาเก่งหนูกูเนี่ยเล่ไรต่อเลยมีเอาเล่ก้าดูดูเว็บเช่นเด้ เขาพี่เนาะตีเก่งเนี่ยเหมียวเก่งของพารลมาเลยเนี่ยเล่เมฆคนอารมณ์สวยเนี่ยเหมียวชาวเนี่ยชาวเหมียวเนี่ยอะไรสวยตีเก่งเนี่ยเหมียวเก่งในเนี่ยเล่ได้ดำหัวบุลาเขาพี่โตเหมียวงานในงานเหมียวโตในสวยเลยตีเก่งเนี่ยเหมียวเก่งในเนี่ยเล่ได้ถ้าเป็นเหมียวเล่เลยเดี๋ยวจะพาไปเลยดูดูเว้เนี่ยเหมียวชาวสวยในเส้นเนี่ยชาวเหมียวในสวยเนี่ยเส้นเนี่ยไปอารมณ์เว้โตเหมียวงานสวยในสังหะ งาเหมียวต้องสวยเนี่ยสังหะดูดูเว้เขาพี่เนาะไอ้รอตลอดแต่ไม่รู้กันตีเก่งเนี่ยเหมียวกินเนื้อเนี่ยเลี้ยไรเดี๋ยวสูบไปไหมเหมียวละกาบาไปเลยดูดูเว้ตลอดแต่ไม่รู้น่าเล่นละพี่อาสุยเสียมากะสามีน้าเดียร์เซชิโกะสะท้อนไหมเนาะ
118မှာကြတော့ဘာလေးလဲဆိုရင်နှစ်လီစရာနဲ့သုံးလီစရာမှာမြောက်ကိန်းတူတဲ့မြောက်လက်နှစ်ခုစီကိုပေါင်းရင်အဖြေတွေကဘယ်လီစရာနဲ့တူမလဲတဲ့အောက်ကစရာမှာဖြေကြမယ်ဟုတ်ပြီနော်တီကိန်းမှာနှစ်နဲ့သုံးမြောက်ကိန်းကတော့တစ်ကနေ30တိတစ်ကလေးလေးစီတိုးသွားတယ်သူကနှစ်နဲ့သုံးအလီရဲ့မြောက်လက်လေးတွေကပေးထားတယ်အဲ့တော့သမီးကဘာလို့ရမလဲဆိုရင်အဲ့ဒီမြောက်လက်လေးတွေနှစ်ခုစီကိုပေါင်းပြရမယ်။ဟုတ်ပြီနော်ပထမအဦးဆုံးဆရာမတစ်ခုပေါင်းပြမယ်။တီကိန်းမှာကြည့်ပါအောင်ဘာလေးနဲ့ဘာလေးပေးထားလဲ။နှစ်နဲ့သုံးနှစ်နဲ့သုံးဆိုတဲ့နှစ်နဲ့သုံးနဲ့ကိုပေါင်းရင်ငါဟုတ်ပြီအဲ့တော့ဟိုဘက်ကတစ်ကွက်ကလေးမှာကြတော့နှစ်နဲ့သုံးနဲ့ပေါင်းရင်ဘယ်လောက်ပဲလဲ။ငါအဲ့လိုပဲသားတို့သမီးတို့ကနောက်မှာရှိတဲ့ဇာတ်ကွက်တွေကတင်ကနန်လေးတွေလည်းပေါင်းကြည့်အောင်နော်။ပြီးရင်ဆရာမနဲ့အဖြေတိုက်မယ်။ဟုတ်ပြီနော်။သားတော်သမီးတို့ပေါင်းပြီလားဟုတ်ပြီအဲ့ဒါဆိုရင်နောက်ထပ်ဆရာမခုနကတော့2နဲ့3နဲ့ပေါင်းပြပြီလား9ရတယ်နော်အဲ့ဒီနောက်မှာဘယ်လောက်ရလဲ30ဟုတ်ပြီ15 20 25 30 35 40 45 50ဟုတ်ပြီနော်သားတော်သမီးတို့ရမလားဟုတ်တယ်သားတော်သမီးတို့ကအဖြေလေးတွေမှန်ကြတယ်အဲ့ဒါဆိုရင်သားတော်သမီးတို့ကအဲ့ဒီ2နဲ့3ရဲ့အလီစရာမှာရှိတဲ့မြောက်ကင်းလေးတွေပေါင်းတဲ့အခါမှာဘယ်အလီစရာနဲ့သွားတူလဲဟုတ်တယ်ငါးအလီစရာလေးနဲ့သွားတူတယ်နော်ဟုတ်ပြီသားတို့သမီးတို့ကအရန်တော်တာပဲအဲ့တော့အပေါ်မှာကနှစ်အလီစရာနဲ့သုံးအလီစရာလေးတွေကိုဆင်မလို့ကပေါင်းပြီးတော့လှုပ်ကြည့်ပြီဆိုတော့ဒီတခါကျရင်ဘာလေးတွေကိုလှုပ်ကြည့်မလဲဘယ်ကင်းလေးတွေကအလီစရာလေးတွေကိုစစ်ဆေးမလဲဆိုတော့အော်ဒီတခါကျရင်3လေးစရာနဲ့5လေးစရာလေးကိုဆရာမတို့စဉ်းစားကြည့်အောင်နော်။ဟုတ်ပြီအဲ့တော့ဆရာမကတီကိန်းညာလေးမှာ3နဲ့5ကိုပေးထားမယ်။အဲ့တော့3နေရာမှာဆိုရင်တီကိန်း3နေရာမှာဆိုရင်မြောက်လက်လေးတွေကဘာလေးတွေရေးရမလဲ။ဟုတ်တယ်3လေးရဲ့မြောက်လက်လေးတွေကိုရေးရမယ်။ဟုတ်ပြီ5မှာဆိုရင်ကျတော့5လေးရဲ့မြောက်လက်လေးတွေကိုရေးရမယ်။ဟုတ်ပြီနော်။ပြီးရင်အဲ့နှစ်ခုဘာလုပ်မလဲဆရာမတို့ကပေါင်းမယ်။ဟုတ်ပြီအဲ့တော့သားသားသမီးတို့မြောက်လက်လေးတွေအရင်ရေးကြည့်ပါဦး။ဟုတ်ပြီအရောဆင်မရတာလေဒီမှာရေးပြပြီဆိုတော့သားတို့သမီးတို့ရေးထားတာလေးနဲ့တူလားအဲ့ဒီတော့ပထမအဆုံးဆင်မရတာတီကိန်းလေးနှစ်ခုကိုအရင်ပေါင်းကြည့်အောင်3နဲ့5နဲ့ပေါင်းဘယ်လောက်ရမလဲ7အဲ့ဒါဆိုရင်သေချာတာတစ်ခုကနောက်ကကိန်းလေးတွေဒီမြောက်လက်လေးတွေဒီဘာလေးတွေရမလဲဟုတ်တယ်7လေးရဲ့မြောက်လက်လေးတွေရမယ်နော်အဲ့ဒါဆိုရင်ဆင်မတို့ကအရင်ဆုံးပေါင်းကြည့်အောင်တူမတူပေါ့နော်အဲ့တော့3နဲ့5နဲ့ပေါင်းဘယ်လောက်ရမလဲ7ဟုတ်ပြီအရော6နဲ့10နဲ့ပေါင်းရင်16ဟုတ်ပြီအဲ့လိုပဲသားတို့သမီးတို့ဆက်ပေါင်းကြည့်ပြီးတော့10အလီရဲ့မြောက်လက်လေးတွေနဲ့တူမတူစစ်ဆေးကြည့်မယ်နော်ဟုတ်ပြီအဲ့ဒီတော့10 16ပြီးပြီဆိုရင်ပေါင်းလိုက်ဘယ်လောက်ရလဲ24 32 40 48 56 64 82 80အဲ့တော့သားတို့သမီးတို့ဒီမြောက်လက်လေးတွေကိုစစ်ဆေးလိုက်တဲ့အခါမှာရှစ်အလီရဲ့မြောက်လက်လေးနဲ့မတူဘူးလားတူတယ်နော်အဲ့ဒါဆိုရင်ဆရာမတို့က3လီစရာနဲ့5လီစရာကိုပေါင်းရင်ရှစ်လီစရာလေးကိုမရဘူးလားဟုတ်ပြီသားတို့သမီးတို့ကတခြားအလီလေးတွေအလီစရာလေးတွေနဲ့နှစ်ခုလေးတွေပေါင်းပေါင်းပြီးတော့စစ်ဆေးကြည့်လို့ရပါတယ်နော်ဟုတ်ပြီအဲ့တော့သားတို့သမီးတို့ကအလီလေးတွေအလုံးလည်းအလွတ်ရသွားပြီးသိသွားပြီဆိုတော့ဒီတကားဆရာမနဲ့အတူတူစာမျက်နှာ119မှာရှိတဲ့လေ့ကျင့်ခန်း3လေးကိုလုပ်ကြည့်အောင်နော်ဟုတ်ပြီအဲ့တော့လေ့ကျင့်ခန်းသုံးကိုလုပ်မယ်ဆိုတော့နံပါတ်1တက်ကွက်လက်များကိုဖြည့်ပါအဲ့တော့နံပါတ်ကရေးမှာ9မြောက်9သည်တဲ့9မြောက်10ထက်ကွက်လက်ပိုကြီးသည်ဟုတ်ပြီအဲ့တော့သားတို့သမီးကို9မြောက်9ဆိုတော့9လေးဘယ်လောက်လဲ63ဟုတ်ပြီ9 8လေးကတော့ဘယ်လောက်လဲ56အဲ့ဒါဆိုရင်56နဲ့63မှာဆိုရင်ကိန်းကဏ္ဍလေးဘယ်လောက်ပိုကြီးသွားလဲ9ပိုကြီးသွားတယ်အဲ့ဒါဆိုရင်ဆရာမတို့ကကွက်လက်လေးမှာဘာလေးရေးမလဲ9ဟုတ်ပြီအဲ့တော့နံပါတ်ခါခွဲကြတော့8မြောက်6မြင်များချင်းဟုတ်ပြီနော်8မြောက်6ကတော့သမီးဘယ်လောက်လဲ86လေး48အဲ့တော့ဟိုဘက်မှာပေးထားကြတော့သူက8အမြောက်5ဟုတ်ပြီနော်8မြောက်5ဆိုတော့85လေးကဘယ်လောက်ပဲရှိသေးရလဲ40အဲ့ဒါဆိုဟိုဘက်တုန်းက48ရခဲ့တာဖြစ်တဲ့အတွက်40ကိုဆက်မနောက်ထပ်ဘယ်လောက်လေးထပ်ပေါင်းရမလဲ8ထပ်ပေါင်းမှာ48ဖြစ်မှာအဲ့ဒါဆိုရင်ကွက်လက်လေးထဲမှာပါရင်မလဲ8ဟုတ်ပြီနော်အဲ့တော့8အမြောက်6ညီညာချင်း8အမြောက်5အပေါင်း8ဒါတို့သိနားလည်မလားဟုတ်ပြီအဲ့တော့နံပါတ်1မှာကြတော့တွဲချက်ချင်းမပြုတ်လို့ပဲအဖြေများတူသည့်အမြောက်များကိုရှင်တွဲပါ
အဲ့တော့ဒါတော့တမျိုးလောက်တတ်ပါမလားအဲ့ဆိုရင်ဆရာမအရင်ဆုံးတစ်ခုပြောရအောင်သုံးအမြောက်ကိုဆိုရင်အောက်မှာဗာလိနဲ့တွဲမယ်ဟုတ်တယ်ကိုအမြောက်သုံးနေနဲ့တွဲမယ်ဟုတ်ပြီအဲ့တော့ဆရာမတို့ကြည့်မယ်လေးအမြောက်ခုနဲ့လေးအမြောက်ခုနဲ့မှာအောက်မှာတွဲရရှိလားမရှိဘူးမရှိတဲ့အတွက်ဒီတိုင်းလေးပဲထားလိုက်မယ်ဟုတ်ပြီအဲ့တော့ဘုဘက်မှာဗာလိလေလေးအမြောက်ငါဆိုတော့ဗာလိနဲ့တွဲမလဲငါအမြောက်လေးအမှားကြတော့ခုနှစ်အမြောက်6ဆိုတဲ့အတွက်အောက်မှာဗာလိပါလေ6အမြောက်ခုနှစ်တွဲမယ်ဟုတ်ပြီနော်ဒါတော့မျိုးရမယ်နော်ဟုတ်ပြီနံပါတ်3မှာကြတော့တဲ့အောက်ပါမြောက်လက်များရှိသေးတဲ့30အမြောက်30အတွင်းအလီများကိုရှာပါတဲ့အေးဒါတော့မျိုးရှာကြည့်အောင်8တဲ့နံပါတ်ကကြည့်ဟုတ်ပြီနော်မြောက်လက်8ရှိရဲ့အလီအဲ့ဆိုရင်ဗာလိတွေဖြစ်မယ်ဒါတော့မျိုးစဉ်းစားကြည့်ပါအောင်ဟုတ်တယ်2 4 4 8 4 4 4 8ပြီးတော့1 8 4 8 8 8 4 8ဟုတ်ပြီအဲ့ဒါလေးအားလုံးက30အမြောက်30အတွင်းမှာပဲရှိတယ်မဟုတ်ဘူးလားဟုတ်ပြီအဲ့လိုပဲနံပါတ်ခဝေးမှာကြတော့18 18မှာဆိုရင်ကြတော့ဒါတို့တမျိုးအလီလေးတွေဆိုကြည့်ပါအောင်ဘာလီလေးရှိမလဲဟုတ်တယ်2 9 4 18 9 2 4 18ပြီးတော့3နဲ့ဆိုရင်ရောဟုတ်တယ်3 6 4 18 63 4 18ဟုတ်ပြီဒါတို့တမျိုးတော့အရန်တော်တာပဲဟုတ်ပြီနံပါတ်ကငွေက24 24မှာကြရင်ဒါတို့တမျိုးဆိုကြည့်ပါဦး3နဲ့ဆိုကြည့်မယ်ဆိုရင်38 4 24 83 4 24ပြီးတော့ရော46 4 24 64 4 24ဟုတ်ပြီဒါတို့တမျိုးတော့အရန်တော်တာပဲအဲ့တော့နံပါတ်4မှာကြတော့တဲ့ညာဘက်ရှိပုံကိုအသုံးပြုပြီးတဲ့4အမြောက်5နဲ့လေးအမြောက်3ကိုပေါင်းပြီးတဲ့လေးအမြောက်8ကိုရှာနိုင်ကြောင်းရှင်းပြပါတဲ့အဲ့တော့ဆရာမတို့ကဒီမှာပန်းလေးလေးနဲ့ပေးထားတယ်ဟုတ်ပြီနော်လေးအမြောက်5လေးအမြောက်5လေး5လေးဆိုဘယ်လောက်လဲ20ဟုတ်ပြီအဲ့တော့ကျတော့လေးအမြောက်3လေး3လေးကဘယ်လောက်လဲ12အဲ့ဆိုရင်ဆရာမတို့ကလေးအမြောက်5နဲ့လေးအမြောက်3ရဲ့မြောက်လက်လေးတွေကိုဆရာမတို့ပေါင်းကြည့်မယ်ဟုတ်ပြီနော်အဲ့တော့ပထမဆုံးတိကိန်းလေးကတော့ဗာလေးပဲလေ4ဟုတ်ပြီအမြောက်အဲ့ကျတော့မြောက်ကိန်းလေးကကျတော့ပြောင်းသွားပြီ9နဲ့3နဲ့ပေါင်းလိုက်ဘယ်လောက်ရလဲ8ဟုတ်ပြီဟိုဘက်မှာကျတော့20ရဲ့12ရဲ့ပေါင်းတော့ဘယ်လောက်ရမလဲ32အဲ့ဆိုရင်4မြောက်8ညီများချင်း32ကိုမရအောင်လား4 8 4 32ဟုတ်ပြီနော်ဒါတော့တမီးတို့ဒီမှာပန်းသီးပုံလေးတွေရတယ်အားလုံးပေါင်းဘယ်နှပုံရှိလဲဟုတ်တယ်32လုံးရှိရင်အဲ့ဒါဆိုရင်တအားတို့မျိုးက4မြောင်5နဲ့4မြောင်3ကိုပေါင်းပြီးတော့4မြောင်8ကိုမရှာနိုင်ဘူးလားရှာနိုင်တယ်နော်ဟုတ်ပြီအဲ့လိုပဲအောက်ကပုံမှာကြတော့လေတဲ့အောက်ပါပုံကိုအသုံးပြုပြီးတဲ့3အမြောက်32ရဲ့အဖြေကိုရှာပါတဲ့ထို့အဖြေကိုရရင်အခြားအမြောက်နီလန်းများကိုလည်းရှာပါတဲ့ဟုတ်ပြီတအားတို့မျိုးဘယ်လိုလေးလုပ်မလဲစဉ်းစားကြည့်အောင်နော်အဲ့တော့သူကပုံလေးတွေမှာပေးထားတယ်အပေါ်အောက်ကြည့်မယ်ဆိုရင်ပန်းသီးလေးတွေကတန်းထမ်းမှာဘယ်နှလုံးတန်းပေးထားလဲ3လုံးဟုတ်ပြီနော်3လုံးတန်းပေးထားတဲ့အတွက်3အမြောက်ဟုတ်ပြီအဲ့တော့ပန်းသီးအတန်းလေးတွေအားလုံးမှာဘယ်နှတန်းရှိလဲဒါတော့တမီးတို့3ခုတန်းထမ်းလေးတွေဘယ်နှခုရှိလဲပထမအပေါ်မှာဟုတ်တယ်အတန်းလေးတွေက10တန်းရှိတယ်အဲ့ဆိုရင်ဆရာမတို့က3အမြောက်30ဆိုရင်3 30လေးဘယ်လောက်လဲ30ဟုတ်ပြီအဲ့တော့ဆရာမကနောက်ထပ်ဟိုဘက်မှာကြတော့ပန်းသီးလေးတွေကအပေါ်အောက်ပဲကြည့်မယ်ဆိုရင်တန်းမှာဘယ်နှလုံးရှိလဲ3လုံးဆိုတဲ့အတွက်3အမြောက်အတန်းလေးကဘယ်နှတန်းလဲ2တန်းအဲ့ဆိုရင်ဟိုဘက်မှာကြတော့ပန်းတွေအားလုံးဘယ်လောက်ရမလဲ6 3 2 4 6အဲ့ဆိုရင်အပေါ်က3အမြောက်30ညီများချင်း30 30 4 30နဲ့3အမြောက်2ညီများချင်း6 3 2 4 6တို့ဆက်မတော့ဘာလို့ကြည့်မလဲပေါင်းကြည့်မယ်ဟုတ်ပြီနော်3အမြောက်12ရဲ့အဖြေကိုရမရပေါင်းကြည့်မယ်အဲ့ဒါဆိုရင်တီကင်းလေးကတော့ဘာလေးပဲလဲ3ဟုတ်ပြီ30နဲ့2နဲ့ပေါင်းလိုက်တော့12ဟိုဘက်က30နဲ့6နဲ့ပေါင်းတော့ဘယ်လောက်ရလဲ36အဲ့ဒါဆိုရင်3အမြောက်12ညီများချင်းဘယ်လောက်ရမလဲ36အဲ့ဒါဆိုရင်3အမြောက်12လေးရဲ့အဖြေလေးကဘယ်လောက်ရမလဲ36ဟုတ်ပြီနော်တအားသမီးတို့ကဒီလို3တန်းလေးမှမဟုတ်ဘဲနဲ့တခြားအမြောက်နီလန်းလေးတွေကိုလည်းတအားသမီးတို့ရှာကြည့်လို့ရှာတယ်ဟုတ်ပြီနော်ဒါကတော့ဆရာမက3မြောက်12လေးရဲ့အဖြေကိုသိချင်တာဖြစ်တဲ့အတွက်ဒီတိုင်းလေးရှာပြလိုက်တာတခြားနီလန်းလေးတွေလည်းဒါတို့တမျိုးစဉ်းစားရသမျှနီလန်းလေးတွေနဲ့ရှာကြည့်လို့ရရင်နော်ဟုတ်ပြီအဲ့တော့ဒါတို့တမျိုးတို့ကဒီနေ့ဆရာမတင်ခဲ့တဲ့အမြောက်တင်ခံစာလေးအားလုံးနားလည်မလား
ဟုတ်ပြီနားလည်မယ်ဆိုရင်ဆရာမဒီနေ့သင်မဲ့သင်ခန်းစာတော့ဒီလောက်ပါပဲเนาะ